အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Paris Saint-Germain အသင်းပါဝင်ဥရောပရဲ့ထိပ်တန်းကလပ်တွေအားလုံးက Bayern Munich ကထွက်ခွာဖို့ပြင်ဆင်နေတဲ့ Joshua Kimmich ကိုခေါ်ယူဖို့အသေးအတန်ကြိုးပမ်းနေရှိပါတယ်အသက်29နှစ်ပဲရှိတဲ့ Kimmich ကစာချုပ်သက်သက်တစ်နှစ်ပဲကြာတဲ့အချိန်မှာပြောင်းရွှေ့ခြေကို Bayern ကတန်းလေးစစ်တီတတ်မှတ်ထားတယ် PSG အသင်းကတော့အဓိကလိုက်နေတာဖြစ်ပြီးတော့ Premier League club အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းရရှိကြောင်းနဲ့ RMC report ကဖော်ပြထားတယ် Joshua Kimmich ကတော့သူ့ရဲ့ဆရာဟောင်းနေဖြစ်တဲ့ Hansi Flick နဲ့ Pep Guardiola တို့အသင်းတွေကိုလည်းပြောင်းဖို့စိတ်အားထက်သန်လေးရှိကြောင်းဆိုလိုက်တယ်ဒီနေ့တော့က Toni Kroos နဲ့ထိပ်ပြီးတော့ဒဏ်ရာသွားတဲ့ Spain ရဲ့ကွင်းလယ်ကစားမ Patrick ကလက်ချံပွဲစဉ်တွေကိုပါဝင်ကစားနိုင်တော့မှမဟုတ်ကြောင်းအတည်ပြုလိုက်ပါတယ် Patrick ကအဲ့ဒီပွဲကရရှိခဲ့တဲ့6လောက်ဒဏ်ရာကြောင်းတလာမီပါတီနားမှာဖြစ်တဲ့အတွက်စပိန်သင်းကဆီမီဖိုင်နယ်ကနေဖိုင်နယ်တက်သွားရင်တောင်ပါဝင်နိုင်ဖို့မလွယ်ကူတော့တဲ့အတွက်ပက်ထရီဟာဂျူရူပြိုင်ပွဲကိုလွဲချော်ပြီးဖြစ်ပါတယ်။ဒါတစ်ဖက်ကဂျာမနီလူဝီစင်အသင်းရဲ့တိုက်စစ်မှုကြီးဖြစ်တဲ့သောမတ်မူလာကတော့လူဝီစင်အသင်းကနေအပီးတိုင်အနားယူပြီးဖြစ်ပါတယ်။သောမတ်မူလာကဒီပွဲကသူ့ရဲ့နောက်ဆုံးပွဲဖြစ်ပြီးတော့လူဝီစင်အသင်းဂျာစီနဲ့သူ့ကိုထပ်မံတွေ့မြင်ရတော့မှာမဟုတ်ကြောင်းသူက Sky Germany ကနေအတည်ပြုလိုက်တာလည်းဖြစ်တယ်။ Real Madrid နဲ့ကတိကလလီအကြာမှာလန်နီယူရိုရဲ့အပြောင်းရွှေ့ကိုဆွေးနွေးမှုကနောက်ဆုံးအခြေအနေရှိနေပြီလက်ရှိမှာမက်ထရစ်ကဒီကစားမလေးအတွက်ယူရိုသား40နဲ့သဘောတူညီနိုင်တယ်ဆိုပြီးတော့ပြည်သစ်မီဒီယာတွေမှာဖော်ပြနေတဲ့အချိန်ဒီကစားမကိုယ်တိုင်ကလည်းမက်ထရစ်ကိုပဲပြောင်းချင်ပြီးတော့ပါရီစ်စိန့်ဂျဲမိန်လီဗာပူးအသင်းတွေကိုရွေးချယ်မှုမရှိဘဲဒါမက်ထရစ်အသင်းကိုပြောင်းနိုင်ဖို့ကိုစောင့်မျှော်လက်ရှိကြောင်းဆိုလိုက်ပါနဲ့ရီမက်ထရစ်ဟာတစ်ဖက်မှာလည်းအဖိုဆိုဒေးဗီရဲ့အခြေအနေကိုတောက်လျှောက်လေ့လာလေရှိတယ်မာကာရဲ့ဖော်ပြချက်ကဖာလမန်ဒီကိုရီမက်ထရစ်ကတတားထတ်တူဘူးချိုးပန်ထားသည့်တိုင်အောင်တစ်ဖက်ကလည်းအဖွန်ဆိုဒေးဗီကိုခေါ်ယူဖို့လုပ်နေတယ်အဖွန်ဆိုဒေးဗီကစာချုပ်တစ်နှစ်ပဲကျန်တော့တာဖြစ်ပြီးတော့ဘိုင်ယန်အသင်းကြီးကနေလောက်ခလာစာ18တန်းတိတောင်းဆိုထားသူဖြစ်တယ်ဘိုင်ယန်ကသူ့ကို73တန်းတိကလန်ထားပေမဲ့လစာအဆင်မပြေတဲ့အတွက်အသင်းကထွက်ခွာဖို့ဆုံးဖြတ်ထားတာလည်းဖြစ်တယ်အတ္တရဂိုမက်ထရစ်ရဲ့တိုက်စစ်မှုကြောင့်ဖလစ်ကဘာဆိုနာကိုပြောင်းရွှေ့ဖို့ကသူ့ရဲ့အဓိကရည်မှန်းချက်ဖြစ်ကြောင်းဆိုလိုက်တယ်ဖာဗီစီယိုမှာဖော်ပြချက်အရဘာဆိုနာသင်းကသူ့ကိုအငားနဲ့ပြန်ခေါ်မှာဖြစ်ပေမဲ့ဒီချိန်မှာအတ္တလတီကိုမက်ထရစ်ကအငားခေါ်တဲ့အခါမှာမဖြစ်မနေအပီးသက်ဝေယူရမယ်ဆိုတဲ့သဘောတူညီမှုကိုထည့်သွင်းထားဖို့ရှိကြောင်းနဲ့ဒါမှပဲထွက်ခွာခွင့်ပြုမှာဖြစ်ကြောင်းဆိုလိုက်တယ်ဘာစလိုနာအနေနဲ့နီကိုဝီလျံရဲ့ရောကြီးစာချုပ်ကိုပေးဖို့ကြိုးပမ်းနေရှိနေပါတယ်ယူရို58တန်းရှိတဲ့အသက်22နှစ်ရွယ်ရှိတဲ့နီကိုဝီလျံကိုဘာစလိုနာအသင်းကပြိုင်ပတ်အသင်းတွေကိုကြော်ပြီးခေါ်ဖို့လုပ်နေတာဖြစ်တယ်ပရီးမီးယားလိဂ်ကလပ်သင်းအများစုကသူ့ကိုလိုချင်တဲ့လီဗာပူးကလည်းတောက်လျှောက်ချဉ်းကပ်နေသည့်တိုင်အောင်နီကိုဝီလျံကတော့ဘာစလိုနာကိုပုံပြောင်းရွှေ့ချင်နေတယ်လို့ဆိုလိုက်ပါတယ်ဂျူဗန်တက်စ်ကစီဒီအေကလပ်ဖြစ်တဲ့မွန်ဇာရဲ့ကိုယ်သမားဂျော်ဂျီယူရီယိုကိုခေါ်ယူလိုက်ပါတယ်ဒီကိုယ်သမားကို2029ခုနှစ်ထိခေါ်ယူခဲ့ပြီးတော့ပြောင်းရွှေ့ချင်ယူရိုတန်း20နဲ့သဘောတူညီမှုရရှိခဲ့တာလည်းဖြစ်တဲ့ဂျူဗန်တက်တွေနဲ့သူတို့ရဲ့တောင်ပန်စားမဖက်ဒရီကိုဗီဇာကိုရောင်းထုတ်တော့မှာဖြစ်ပါတယ်စာချုပ်တစ်နှစ်ပဲကျန်တဲ့အီတလီတောင်ပန်စားမကိုဂျူဗန်တက်စ်ကပြောင်းရွှေ့ချင်ယူရို25တန်းလောက်ရရင်ထွက်ခွာခွင့်ပေးမှာဖြစ်ကြောင်းဆိုပါတယ်ရိုမာတင်ကထွက်ခွာလာပြီဖြစ်တဲ့ဘယ်နောက်ခံကစားမလီယိုနာဒူစပီနီဇိုလာကတော့နာပိုလီတင်ကိုပြောင်းရွှေ့ပါပြီအီတလီနောက်ခံကစားမကရိုမာနဲ့စာချုပ်သက်တမ်းကုန်ဆုံးပြီးနောက်ရှစ်နှစ်ကြာကစားတဲ့ဒီတင်ကိုစွန့်ခွာပြီးတော့နာပိုလီအသင်းနဲ့နှစ်နှစ်စာချုပ်ချိုးဆိုတာဖြစ်တယ်အန်တိုနီယိုကွန်တေကတော့သူ့အသင်းအတွက်အားထားရတဲ့ကစားမတစ်ယောက်ကိုခေါ်ယူနိုင်တဲ့အတွက်ကျေနပ်လျက်ရှိပြီးနောက်ထပ်ခေါ်ယူမှုတွေဆက်ပြီးရှိအောင်မှာဖြစ်ကြောင်းဆိုပါတယ်Manchester City ရဲ့ဂိုးသမား Ederson အနေနဲ့ City ကထွက်ပြီး Enasar နဲ့ Sordi ကိုပြောင်းရင်သူ့ရဲ့လောက်ခလာစာကတပတ်ကိုပေါင်6သိန်းထိရရှိမှာဖြစ်ပါတယ်အခုဘီစီဖြစ်ပြီးတော့သူ့ကို Enasar အသင်းကတနစ်ကိုယူရိုတန်း30နဲ့ကမ်းလှမ်းထားပြီးသူကလည်းသဘောတူညီမှုရရှိထားတာဖြစ်ပြီးနှစ်ဖက်ကြားအပြောင်းရွှေ့အပြီးသတ်ဖို့ကိုစောင့်နေရတာလည်းဖြစ်တယ် City အနေနဲ့ Theo Hernandez ကိုခေါ်ယူမယ်ဆိုတဲ့သတင်းတွေကညှင်းဆန်ထားပေမဲ့ Pep Guardiola ဘက်ကတော့ဘယ်နောက်ခံသူတယောက်ကိုတော့တေချာပေါက်ခေါ်ယူဖို့ရည်ရွယ်ထားတယ်အထူးဖြင့်ဘယ်နောက်ခံကစားမတယောက်ကိုသူတို့လိုချင်ပြီးတော့ Sergio Gosma ကိုပြန်ရောက်ထုတ်မှာဖြစ်လို့ Matthias Nunes ကိုလည်းထွက်ခွာခွင့်ပေးဖို့ပြင်ဆင်နေကြောင်းဆိုပါတယ် Arsenal ကတော့တိုက်စစ်မှုတယောက်ကိုလည်းခေါ်ယူသွားမှာဖြစ်ပါတယ်အခုလောလောဆယ်မှာ Ricardo Calafiori ကိုအပြီးတက်နိုင်ဖို့ကြိုးပမ်းပြီးတာနဲ့သူတို့ရဲ့အဓိကပြင်မှတ်ကတိုက်စစ်မှုဖြစ်တဲ့
ဘင်ဂျမင်ဆက်ကူကိုခေါ်ယူဖို့အားလုံးနှိစက်ခဲ့ပြီးမှကစားမကဆုံးဖြတ်ချက်ပြောင်းသွားတဲ့အတွက်နောက်ထပ်တိုက်စစ်မှုတွေကိုအာဆင်ကကြည့်နေတာလည်းဖြစ်တယ်။အာဆင်အသင်းကအယောင်ကိစ္စတွေကိုလည်းတောက်လျှောက်လုပ်နေရင်တစ်ဖက်ကသူတို့ကစားမတွေကိုထွက်ခွာခွင့်ပေးမှာပါ။နူနိုတဗာရက်စ်ကိုရောင်းချမယ်။ဆမ်ပီလိုကွန်ကာကဆဗီယာကိုအငားထွက်ကစားဖို့သဘောတူထားပြီးတော့တစ်ဖက်ကသူတို့ရဲ့ကွင်းလယ်လူသောမတ်စ်ပါတီအပါအဝင်အမရီစမစ်ရိုအက်ဒီအကတ်တီယန်နဲ့ဂိုဒမာအာဝရမ်စ်ရဲ့ရက်ကော့ကီဗီနဲ့ဇင်ချန်ကိုတောင်ပါဝင်နိုင်ပွဲရှိကြောင်းဆိုထားပါတယ်။ဘီကေအာတေတာနဲ့အဒူဒိုကဒီအပြောင်းရွှေ့ဈေးကွက်မှာသူတို့လက်ရှိရှိနေတဲ့ကစားမတွေတက်ပိုကောင်းတဲ့ခြေစွမ်းရှိမဲ့သူတွေကိုထပ်မံအားပြည့်သွားဖို့ပြင်ဆင်ရရှိတယ်။တောင်တင်းတဲ့ position မှာဒီတက်ပိုကောင်းတဲ့အရေးသွေးမြင့်တဲ့ကစားမတွေကိုဖြစ်တင်းဖို့ကဒီယာတီပြောင်းရွှေ့ရဲ့သူတို့ရဲ့အဓိကအလုပ်ဖြစ်ကြောင်းဆိုထားပါတယ်။ Man United နဲ့ Netherlands တိုက်စစ်မှု Joshua Zirkzee ရဲ့အပြောင်းရွှေ့ကအပြီးသတ်လူနီးပါးဖြစ်ပါပြီ။ကစားမနဲ့ပုံကိုရေးဆိုင်ရာသဘောတူညီမှုရရှိပြီးတာနဲ့ဒီပြောင်းရွှေ့ဖြစ်ပြီး။ဘာကြောင့်လဲဆိုတော့ဒီကစားမကယူရိုပြိုင်ပွဲအပြီးမှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ချက်ချမှာဖြစ်ပေမဲ့ AC Milan အသင်းကဒီတိုက်စစ်မှုကိုလာစာလျှော့ချပြီးတော့ကန့်လန့်ထားတဲ့အတွက် United ကသူ့ကိုရဖို့တော်တော်လေးကိုချိန်နေကောင်းနေကြောင်း Fabrizio ကပေါ်ပြထားပါတယ်မန်ချက်စတာယူနိုက်တက်အသင်းတွေနဲ့မတိုင်းစတီလစ်ကိုမျော်လင့်ထားတဲ့ပြောင်းရွှေ့ချေတဲ့ယွန်နေပြီးခေါ်ယူနိုင်မှာဖြစ်ပါတယ်အခုလောလောဆယ်မှာတော့ဒါလာဂစတာတယ်လိုစပေါ်မှာဖော်ပြချက်ရမတိုင်းစတီလစ်ကမန်ယူနိုက်တက်အသင်းကိုပေါင်သန်း40လောက်နဲ့ရောက်သွားနိုင်ခွင့်ရှိပြီးတော့အက်ဝင်အချို့ပါဝင်ပြီးလောက်ခလာစားလဲသူလက်ရှိရတဲ့ပိုင်ရန်ထက်များစွာရှော့ယူဖို့သဘောတူမယ်လို့ဆိုပါတယ်မန်ယူနိုက်တက်ကအခုအသက်16နှစ်အရွယ်ရှိတဲ့ခရစ်စတန်ပယ်လစ်ကဆလိုဗီးနီးယားလူငယ်ကစားသမားဆမ်ယူလော့ဆယ်ဆိုတဲ့ကစားမလေးကိုခေါ်ယူဖို့သဘောတူညီမှုရရှိတော့မှာပါဒီကစားမလေးကိုယူနိုက်တက်ကတောက်လျှောက်စောင့်ကြည့်နေပြီးတော့သူ့ကိုခေါ်ယူနိုင်ခဲ့ရင်တော့လူငယ်အသင်းကိုတန်ပြီးပို့သွားမှာဖြစ်ကြောင်းဆိုလိုက်တယ်ချက်စီသင်းရဲ့နောက်ခံလူမာကိုကရီလာကနီကိုဝီလျံကိုချက်စီကိုပြောင်းရွှေ့ဖို့ကြိုးပမ်းလျက်ရှိကြောင်းဖော်ပြလျက်ရှိတယ်ဒါရီယာလိုစပို့ရဲ့ဖော်ပြချက်ရယူရိုမှာခြေစွမ်းပြနေပြီးတောင်ပံတစ်ဖက်တည်းမှာကစားနေတဲ့သူတို့နှစ်ယောက်ကနားလည်မှုရှိလို့ကိုကိုရီလာကချက်စီကိုရွေးချယ်ဖို့ချောင်းပြမှုတွေပြုလုပ်နေတယ်လို့ဆိုထားပါတယ်ချက်စီအသင်းနဲ့ဗစ်တာအိုစီမန်ရဲ့အပြောင်းရွှေ့မှာနာပိုလီတောင်းဆိုတဲ့ယူရိုသန်း130ကိုလုံးဝပေးချေဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်နာပိုလီဘက်ကဈေးလျှော့ပေးသည့်တိုင်အောင်ချက်စီကသန်း80 90ထပ်ပိုပေးဖို့အစီအစဉ်မရှိဘဲနိုင်ဂျီးရီးယားတိုက်စစ်မှုကိုတတ်တာတဲ့စီးနှုန်းရမှာပဲဝယ်ယူသွားဖို့ရှိကြောင်းဆိုလိုက်ပါတယ်ချက်စီတင်တဲ့ Northern Forest ကနောက်ခံလူ Morello ကိုချိန်ကပ်လျက်ရှိတယ်ဘရာဇီးလ်နောက်ခံကစားမကပရီးမီးယားလိမှာခြေစွမ်းပြနေတာဖြစ်ပြီးတော့ချက်စီကဒီယာဂိုဆီလ်ဗာနေရာမှာအစားထိုးချင်တာဖြစ်တယ်ဒါပေမဲ့ပြဿနာကချက်စီလိုချင်တဲ့ဒီနောက်ခံကစားမကို Northern Forest ကတန်း60ထိတတ်မှတ်ထားတာလည်းဖြစ်တယ် Tottenham Hotspur က Richarlison ဆက်ရှိရင်တောင်မှတိုက်စစ်မှုခေါ်ယူဖို့ကိုလက်လျှော့မှာမဟုတ်ဘူးလို့ဆိုလိုက်တယ် Saudi Arabia ကိုရောင်းချခြင်းပေမဲ့ Richarlison ကိုယ်တိုင်က Spurs အသင်းမှာစက်နေချင်နေတာတော့ Tottenham ကတော့အခြားတိုက်စစ်မှုကိုပြင်မဲ့စားနေပြီးတော့ Euro ပြိုင်ပွဲအပြီးမှာ Ivan Toney, Oli Watkins တို့ကိုချိတ်ကပ်ဖို့ရှိကြောင်းဆိုပါတယ် Spurs Ange Postecoglou ကိုကလူကကလပ်အသင်းနေနဲ့ဒီတက်ပိုကောင်းတဲ့အရေးသွေးရှိတဲ့ကစားမအချို့ဖြည့်တင်းနိုင်ပြီးတော့လာမယ့်ရာသီသူတို့ရဲ့အဓိကပြင်မှန်ဟာဥရောပချန်ပီယံလိဝင်ခွင့်သာဖြစ်တယ်လို့ဆိုလိုက်တယ်။ Tottenham Hotspur အသင်းကဒီနေ့ရာသီမှာ AS Villa နောက်ချန်ပီယံလိဝင်ခွင့်ဆုံးရှုံးရပေမဲ့လာမယ့်ရာသီမှာ Spurs ဟာ step by step နဲ့ဥရောပချန်ပီယံလိဝင်ခွင့်ပြန်ရဖို့အဓိကကြိုးပမ်းမယ်လို့ဆိုပါတယ်။ Liverpool ကတော့အခု Juventus နဲ့ဆွေးနွေးနေတဲ့ Atlanta ရဲ့ကိုယ်လက်ကစားမခုံမိုင်းနာကိုတောက်လျှောက်ကျူပန်းနေရှိတယ် City Club သင်ကသူ့ရဲ့တန်ကြီးပေါင်55ဆန်းကိုပေးချင်တာမဟုတ်ပဲနဲ့ပြောင်းရွှေ့ချေတတ်တာအောင်ကြီးနိုင်လေရှိတယ်ပိုကိုရေးဆိုင်ရာသဘောတူညီမှုကို Juventus ကရထားသည့်တိုင်အောင် Liverpool ကအဲ့ပြောင်းရွှေ့ချေအပြေဝါပေးပြီးကြားဖြတ်ခေါ်ယူချင်နေတဲ့ကြောင်း Lancaster Delosport မှာဖော်ပြထားတယ် Newcastle ကိုပြောင်းရွှေ့ကစားနေပြီး England Lewisin ဖြစ်နေတဲ့ Anthony Gordon က England Lewisin အသင်းပေါ်ဒီအားလုံးကိုသူ Liverpool အသင်းကိုပြောင်းရွှေ့တော့မှာဖြစ်ကြောင်းဖော်ပြလေရှိတယ်ထယ်လူကက်ကဖော်ပြချက်ရလီဗာပူးကိုသူပြောင်းရွှေ့နိုင်မဲ့အခွင့်အရေးရှိနေပြီးတော့လီဗာပူးနဲ့လက်တွဲနိုင်ပွဲရှိတယ်လို့ဆိုထားပါတယ်လီဗာပူးအနေနဲ့လူတိုင်းကြိုက်နေတဲ့ကစားမဖြစ်တဲ့နီကိုဝီလျံရဲ့အခြေအနေကိုလေ့လာနေစေဖြစ်တယ်သူတို့ဘက်ကလက်ရှိရောကြီးစာချုပ်ထက်နည်းတဲ့ပြောင်းရွှေ့ချက်တန်း90လောက်နဲ့ကန်လန်ပြီးတော့ခေါ်ယူနိုင်ဖို့လမ်းကြောင်းတွေကိုရှာဖွေနေစေဖြစ်တယ်နာပိုလီသင်းရဲ့ဩခရာဖြစ်သူကတော့သူတို့အနေနဲ့ခဗီချာဗာရာရှေကီလာကိုရောင်းထုတ်ဖို့အစီအစဉ်မရှိကြောင်းနဲ့ကန်လန်လာတဲ့ဘေကန်လန်မှုကိုဆိုဖေချာသွားမှာဖြစ်ပြီးအန်တိုနီယိုကွန်တေရဲ့အဓိကကစားမဖြစ်တယ်လို့ဆိုပါတယ်အက်စတိုဗီလာအသင်းကတော့
Joffrey ကိုခေါ်ခြင်းနေသလိုအခြားပြစ်မှတ်တွေကိုလည်းစိတ်ဝင်စားနေတာဖြစ်တဲ့ Villa နေနဲ့ဒီနေ့လိုရာသီမှာနောက်ထပ်အရေးသွင်းမြင့်နဲ့ကစားမ2ယောက်3ယောက်လောက်ကိုထပ်မံဖြည့်တင်းဖို့ကြိုးစားနေပါတယ် Crystal Palace က Bayern Munich ကို Michael Olise ကိုအပြီးသက်ရောင်းချခဲ့ပြီးနောက်တကယ်လို့ Bayern က Michael Olise ကိုပြန်လည်ရောင်းချရင်ရောင်းရငွေရဲ့ပါစန်နေတချို့ကိုသူတို့ဘက်ကရရှိဖို့သဘောတူထားတယ်လို့ဆိုပါတယ်ဒါရီကစိတ်ဝင်စားချာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်